အားလုံးပဲမင်္ဂလာပါ DA ကိုရောက်လာပြီဆိုတော့ language ကိုလေ့လာတဲ့အခါမှာဘာတွေလုပ်ရမလဲဆိုတာကိုလည်းတော်တော်လေးသိနေကြပြီ practice လည်းလုပ်နေရတာဆိုတော့ကိုယ့်ရဲ့ bit goal ကြီးကိုဘယ်လိုရအောင်လုပ်ရမလဲဆိုတာကိုဖြည်းဖြည်းနဲ့သိနေကြမယ်လို့ယုံကြည်ပါတယ်အဲ့တော့ကိုယ့်ရဲ့ bit goal ကြီးကိုအမြဲတမ်းပုံဖော်ပေးပါ incantation တွေရွတ်ပေးပါစိတ်ကိုအမြဲတမ်းတက်တက်ကြွကြွဖြစ်အောင် physical changing တွေလုပ်ပေးပါ morning plan တွေ daily plan တွေတည်တည်ချာချာချထားပြီးတော့ကိုယ့်ရဲ့ goal ကိုရအောင်တည်တည်ချာချာလေးလုပ်ပေးပါအချိန်ရတဲ့အခါတိုင်းမှာကိုယ့် big goal တွေ incantation တွေကိုအချိန်အများကြီးပုံဖော်ပေးပါရွတ်ပေးပါဒါကိုယ့်ကိုစိတ်အားတက်ကြွတယ်ကိုယ့်ကိုယုံကြည်မှုပိုလာစေပါတယ်ကိုယ့်ဘဝကိုတွန်းအားပေးနိုင်မဲ့တခြင်းလေးတစ်ပုဒ်ကိုဆရာဖွင့်ပြပေးခြင်းပါတယ်ဒီတခြင်းလေးကတော်တော်များများရဲ့ပါဇက်ထဲမှာလည်းရေပန်းစားခဲ့သလိုလူကြိုက်လည်းများခဲ့ပါတယ်ဒီတခြင်းထဲမှာပါတဲ့စာသားတွေကတကယ်ကိုစိတ်အားတက်ကြွဖြစ်စေပြီးတော့စကားလုံးတွေကလည်းမလွတ်ပြည့်ရလောက်အောင်တကယ်ကိုကောင်းလာပါတယ်ဒါပေမဲ့တော်တော်များများကတော့ဒါကိုအပျော်သဘောနဲ့ပဲနားထောင်ကြပါတယ်တကယ်တခြင်းထဲမှာပါတဲ့စာသားတွေကကိုယ့်ဘဝကိုတကယ်စိတ်အားတက်ကြွပဲကောင်းတဲ့စာသားတွေကြီးပါတခြင်းထဲမှာဒုတိယပိုင်းမှာပါတဲ့စာသားတွေကပို့ပြီးတော့စိတ်အားတက်ကြွပဲဖြစ်စေတဲ့အတွက်ဒုတိယပိုင်းကိုပဲဖွင့်ပြပေးလိုက်ပါတယ်တကယ်ကိုကောင်းတဲ့တခြင်းတစ်ပုဒ်ပါ Today's your day, I feel it. You pave the way, believe it. If you get down, get up, oh, oh. When you get down, get up, hey, hey. Tamina, mina, sangalewa. This time for Africa. Tamina, mina, hey, hey. Waka, waka, hey, hey. Tamina, mina, sangalewa. Anawa, ah, ah. Tamina, mina, hey, hey. Waka, waka, hey, hey. Tamina, mina, sangalewa. This time for Africa. Okay တခြင်းတွေကခွန်အားတွေနဲ့အတူမြူးမြူးကြော်ကြရှိမယ်လို့ဆရာမျှော်လင့်ပါတယ်ဒါဆိုရင်ဆရာတို့ရဲ့ predict section လေးကိုစလိုက်ကြအောင်ပါဒီနေ့ day 8မှာတော့ speaking predict session ဖြစ်ပါတယ် speaking predict session ဖြစ်တဲ့အတွက်တေချာဆုံးတစ်ခုကတော့စကားပြောရပါမယ်ကိုကစကားမပြောကျင်လဲပြောကိုပြောရပါမယ်ဆရာပြောခဲ့ဘူးတဲ့စကားပြောတတ်ချင်တော့စကားပြောမှရပါမယ်အခြားနီးလန်းမရှိပါဘူးအခြားနီးလန်းတွေကအထောက်ပံ့ပဲဖြစ်ပါတယ်အဲ့အတွက်စကားကိုယ်တိုင်ပြောမှရပါမယ်စိတ်ထဲကနေတွေးနေလို့မရပါဘူးဆရာထပ်ပြီးပြောခဲ့သေးတယ် speaking is not thinking ပါအများကြီးမတွေးပါနဲ့ပြောပဲပြောပါအဲ့တော့စကားပြောတဲ့အခါမှာဆရာတို့ mistakes တွေရှိမယ် do not worry the mistakes တွေကိုမကြောက်ပါနဲ့စကားပြောဖို့ကအဓိကပါပဲအဲ့အတွက်ပြောတာပြောပြပါနော် speak စကားပဲပြောပါဒီ predict session မှာအပိုင်း၄ပိုင်းနဲ့ဆရာပြောပြပေးသွားပါမယ်ပထမတစ်ပိုင်းက speaking training မှာ speaking ကိုအရင်ဆုံးပြောထွက်လာအောင် train ပေးပါမယ်နောက်တစ်ပိုင်းက speaking practice ပါပြောထွက်နေတဲ့စကားပြောကိုဆရာတို့ပို့ပြီးတော့ပြောနိုင်အောင်ဆရာ practice လုပ်ပေးပါမယ်နောက်တစ်ပိုင်းကတော့ပို့ပြီးတွတ်တွတ်လဲလဲပြောတတ်အောင်လေ့ကျင့်တဲ့အပိုင်းပါနောက်ဆုံးတစ်ပိုင်းကတော့ဆရာတို့ discussion ပိုင်းပါဒီ group ထဲမှာရှိတဲ့လူတွေကတယောက်နဲ့တယောက် experience ကတူချင်မှတူကြပါမယ်ဒါကြောင့်ကိုယ်အဆင်ပြေတဲ့အပိုင်းကို practice လုပ်လို့ရပါတယ်ပထမဆုံးတစ်ပိုင်းက speaking training ဖြစ်တဲ့အတွက်ဒါကဆရာတို့ဒီမှာဆိုရင်တော့ foundation ပါဒုတိယတစ်ပိုင်းက speaking practice ဖြစ်တဲ့အတွက်ဆရာတို့ foundation မှာထပ်ပြီး train တာပါအဲ့တော့ဆရာ speaking နဲ့ပတ်သက်ပြီးနည်းနည်းပြောခြင်းနဲ့အဲ့ဒါကဘာလဲဆိုရင်ဆရာ speaking မှာတယောက်နဲ့တယောက် level ဆိုတာတော့မရှိပါဘူးသူကစကားနှုတ်သွက်လားမသွက်လားပြောတတ်လားမပြောတတ်လားပဲရှိပါတယ်အဲ့ဒါဆရာတို့ပထမဆုံးကိုယ်ပတ်ဝန်းကျင်မှာရှိနေတဲ့အကြောင်းအရာတွေကိုပြောနိုင်ဖို့အတွက်အရင်ဆုံးလေ့ကျင့်တာကိုဆရာတို့က foundation အနေနဲ့ဆရာတို့သတ်မှတ်ထားတယ်အဲ့ဒါကပထမတစ်ပိုင်းဒုတိယတစ်ပိုင်းကဆရာတို့ကိုယ်ပတ်ဝန်းကျင်မှာရှိတဲ့အကြောင်းအရာကိုဆရာတို့ပြောထွက်အောင်အဓိကစကားပြောမထွက်သေးတဲ့လူတွေပြောထွက်အောင်ပါလွယ်ပါတယ်ဆရာပြောခဲ့တယ်အနုစိတ်တယ်သူက practice session ဖြစ်တဲ့အတွက်အနုစိတ်တယ်ဒါပေမဲ့ပြောမှရပါမယ်တိတော့တိနေတယ်ပြောမထွက်သေးတဲ့သူတွေအတွက်ဆရာတို့ပထမနှစ်ပိုင်းကလေ့ကျင့်ပေးတာပါဆရာတို့သင်တန်းမှာလည်း foundation ဆိုပြီးတော့လေ့ကျင့်တယ် online speaking course မှာလည်းပြောမထွက်သေးတဲ့လူပြောထွက်အောင်ဆရာတို့လေ့ကျင့်တယ်ဒါက foundation ဆိုင်ရာပေါ့နော်နောက်ပြောထွက်တော့ထွက်နေပြီဒါပေမဲ့တွတ်တွတ်လွတ်လွတ်ပြောတတ်အောင်လို့ဆရာတို့နောက်တစ်ဆင့်အနေနဲ့လေ့ကျင့်တယ်အဲ့ဒါကတော့တတိယတစ်ပိုင်းမှာပါတဲ့ဟာပါဟောနောက်ဆုံးတစ်ပိုင်းမှာတော့ဆရာတို့ပြောထွက်နေတယ်တွတ်တွတ်လွတ်လွတ်လည်းပြောတယ်အဲ့ဒီခါမှာပို့ပြီးတော့ကြာနာနာပြောနိုင်အောင်အချက်လက်ကြာ information တွေချိတ်ဆက်မိပြောနိုင်အောင်ဆရာတို့ရဲ့နောက်ဆုံးအပိုင်း၄မှာက discussion အနေနဲ့ဆရာတို့ရှိပါတယ်အဲ့တော့ဆရာတို့ပထမဆုံးအပိုင်းနဲ့စကြရအောင်ပါပထမဆုံးအပိုင်းမှာဆရာပြောခဲ့တယ် speaking training လို့ဆရာပြောခဲ့တယ်အဲ့အတွက်စကားပြောမထွက်သေးတဲ့သူတိတော့တိနေတယ်ဗဇက်ကနေမထွက်သေးတဲ့သူတွေကိုဆရာတို့ train ပေးတာပါစကားပြောမထွက်သေးတဲ့အတွက်ပြောထွက်အောင်ကလိုက်ပြီးပြောမှရပါမယ်အဲ့အတွက်ဆရာ speaking training ကိုသင်နေတဲ့အချိန်မှာ
လိုက်ပြီးတော့ပြောပြပါလိုက်ပြီးလေ့ကျင့်ပါမိနစ်ကလေးအနည်းငယ်ပဲကြာပါတယ်အဲ့ဒီမိနစ်အနည်းငယ်လေးအတွင်းမှာတည်တည်ချာချာလိုက်ပြီးတော့လေ့ကျင့်ပေးပါဒီ speaking training မှာတော့ဆရာက sample အနေနဲ့ဥပမာအနေနဲ့ဆရာထည့်ပေးထားတာတကယ်သင်တန်းမှာတော့သူ့ရဲ့အစဉ်နဲ့သွားတာပေါ့နော်ဒါပေမဲ့ဒီမှာတော့ဆရာဥပမာလေးနေနဲ့ထည့်ပေးထားတာအဲ့တော့ဒီမှာပေးထားတဲ့ဥပမာလေးကိုလိုက်ပြီးတော့အတူတူလိုက်လေ့ကျင့်ကြည့်ရအောင်ပါစကားပြောရဲ့သဘောတရားစနစ်ကိုသိသွားပါလိမ့်မယ်အရင်က grammar တွေလေ့လာခဲ့တဲ့ listening တွေအများကြီးနားထောင်ခဲ့တဲ့ပုံစံမျိုးမျိုးလုပ်ခဲ့တဲ့စကားပြောမထွက်သေးတဲ့လူဆိုရင်ဒီမှာလေ့ကျင့်လိုက်တဲ့ဥပမာလေးကနေနီးစနစ်တစ်ခုကိုကောင်းကောင်းရသွားနိုင်ပါတယ်ဆရာတို့ရဲ့သင်တန်းတွေကိုတက်ဖြစ်သည်ဖြစ်စေမတက်ဖြစ်သည်ဖြစ်စေကိုယ့်ရဲ့နီးစနစ်လေးတစ်ခုရသွားတယ် speaking ဆိုတာဒီလိုလုပ်လို့ရပါလားဆိုတာကိုသိသွားအောင်ပါဒါဆိုရင်ဆရာ speaking training ကိုစရအောင်ပါ Hello class, today we are going to learn the new lesson. So look at me, okay? Here, I have a pen. I have a pen. Repeat after me, you can say I have a pen. Okay? I have a book. Very easy, right? I have a book. I have a duster. I have a pen. Very easy one. I have a book. Good. I have a duster. Great. So now your turn. This one you have. You can say, I have a pen. Very nice. This is yours. You can say, I have a book. Very nice. And I can say, I have a book and a pen. I have a book and a pen. I have a book and a pen. Very nice. I have a book, a pen, and a duster. We have the three, right? I have a book, a pen, and a duster. Now you have to think. I have a book and a pen. Very nice. For example, you have a table. You can say, I have a table. Right? Okay. So now look at me. This one. I have a pen, but I don't have a laptop. Okay, I have a pen, I don't have a laptop. Here, no laptop here, so I don't have a laptop. I have a book, but I don't have a car. I have a book, but I don't have a car. Very nice. So you can say here, I have a book, a car. I don't have a car. Very easy, right? So you can say we have the two sentences, right? So we have I have and I don't have. Right, right? Okay. And you can say here we have the 1, 2, 3, 4, 5. We can say I have, this one is called finger. 1, 2, 3, 4, 5, 5 fingers. So we can say I have 5 fingers. Very easy one. Okay. So you have the bag. You can say I have a bag. Very easy one. You have the laptop. I have a laptop. You have no car.
You can say, I don't have a car. Right? You can say, I have and I don't have. We have the two sentences. Very easy, right? Okay. So here we have the question. The question is, do you have a pen? My question is, do you have a pen? Very easy, right? Repeat after me. Do you have a pen? Do you have a pen? For me, I can say yes. You can say yes, I have a pen. We have the two sentences, right? Do not forget, we have the two sentences. I have and I don't have. So here you ask me, for example, do you have a pen? The question, do you have a pen? I can say, yes, I have a pen. For you, do you have a pen? You can say, yes, I have a pen. Do you have a book? For me, yes, I have a book. You can say also, do you have a book? Yes, I have a book. Very nice. And my question, do you have a car? For me, I can say, no, I don't have a car. What about you? Do you have a car? You can say, yes, I have a car. No, I don't have a car. Easy, okay, right? Okay. And do you have a duster? If you are a teacher, you can say, yes, I have a duster. If you are a student, no, I don't have a duster. Normally, right? Do you have a whiteboard? Yes, I have a whiteboard. No, I don't have a whiteboard. Do you have a laptop? Yes, I have a laptop. You can say, no, I don't have a laptop. Do you have a phone? Yes, I have a phone. Because now you are using the phone, right? To watch the video. Okay, and do you have brothers? You can say, yes, I have brothers. No, I don't have brothers. Okay, and we can say, do you have coronavirus? You're watching this video, so you don't have coronavirus. Okay, good, right? Okay, and we have the question, do you have? Very easy one, right? Okay, so we have another question. Be careful, this question is different from first question. Second question, what do you have? What do you have? The first question is, do you have a pen? This question is, what do you have? A little bit different. Be careful. What do you have? You can say, you cannot say yes, no. No, you cannot say. The question, do you have a pen? You can say, yes, I have a pen. No, I don't have a pen. This question is, what do you have? You can say, I have, for me, a pen. What do you have? I can say, I have a book. I will ask you, what do you have? You can say, I have a book, I have a pen, I have a house, I have a laptop, I have a phone. My question is, what do you have? If you have one thing, you can say, I have a pen, I have a book. If you have two things, you can say, I have two pens, I have two books.
If you have many things, you can say, I have many books. I have a lot of books. For example, for the fingers, you can say, I have 5 fingers. Very easy one. You can say the numbers and without the numbers. It's okay. Right? You can say, I have. The question is, what do you have? So we have the 2 questions. The first question is, do you have a pen? The second question is, what do you have? Okay, right? Okay, so I will ask you, right? What do you have in your bedroom? You can say, I have a pillow, a blanket, a bed, many books, and a table. You can see. The question is, what do you have in your bedroom? What do you have in your bag? You can say, I have 3 books in my bag. Like that. Okay, right? Okay, very easy one. So here, the third question we are coming. The question is, how many, here, for example, books. How many books do you have? The first question is, do you have a book? Yes, I have a book. No, I don't have a book. Second question is, what do you have? You can say, I have a book. I don't have a book. This time, the question is, how many books do you have? You can say, I have 5 books. I have many books. You can say the numbers. Right? Okay, so we have the third question is, how many books? Okay, so I can ask you, how many cars do you have? You can say, I have no car. And you can say, I have a car, 1 car. I have 2 cars. And you can say many ways. And I can say, how many phones do you have? I have 1 phone. Or maybe I have 2 phones. I have many phones. You can say, you can show with the numbers. Very easy one. Okay, right? Today we learn with the 3 questions and the 2 sentences. The first one, I have a pen. I don't have a pen. And the question is, do you have a pen? And the second one is, what do you have? And the third one is that, how many books do you have? How many pens do you have? So I can ask you, do you have brothers? Yes, I have brothers. No, I don't have brothers. So if you have the brothers, I can say, how many brothers do you have? You can say. And I can ask you, how many sisters do you have? You can answer 3 sisters, 4 sisters, or no sister. You can say many ways, right? Okay, so we have that 2 sentences and then 3 questions. I think you can get it easily. Okay, right? So this is our lesson. So here I will write down, and also you can take notes for this lesson. Okay, they said we have the lessons for your possession. We have, I have. You can say, I have a book, I have a pen. Okay, so you can take notes for this lesson. Okay. So our 2 sentences, I have a book, I don't have a book. And we have the 3 questions. Do you have a book? For this question, you can answer here. We have the 2 ways. For that, yes, you can say, yes, I have a book. And no, I don't have a book. Right? For this question, you can answer 2 ways. Right? So you can show with the arrow. Right? So for this question, you can say yes and no here. And we have second question, what do you have? What do you have? So for this question,
you have to answer. So you have go arrow is here. Just this line, not a yes no. You have to say I have a book. What do you have? I have a pen. I have something, right? So for this question, you have to answer this one, right? And how many books do you have? You can say for this question also, you can say here, I have one book. I have two books, right? So we have like this, right? Okay, so for this question, you can say yes and no. For this question, you can say I have a book and something like that, right? And also here for this one, how many books do you have? I have 2 books, 3 books, you can say, right? Okay, so we have this lessons, right? Okay, you can take notes and also learn the lesson. Okay ဒါကတော့ဆရာတို့ speaking training မှာဆရာဒီဗီဒီယိုလေးမှာပြောပြသွားတာကတော့ have ရဲ့အသုံးပိုင်ဆိုင်မှုရဲ့သဘောတရားကိုဆရာတို့ပြောပြပေးသွားတယ်ဒီနေရာမှာဆရာတို့ဘာ grammar မှလည်းခေါင်းထဲမှာစဉ်းစားစရာမရှိဘူးဆရာပြောနေတဲ့ဟာလေးကိုလိုက်ပြောမယ်ကိုယ်တိုင်လိုက်ပြီးလေ့ကျင့်ကြည့်မယ်ဒါပါပဲဒါလေးကိုတည်တည်ချာချာလိုက်ပြီးလုပ်တယ်ဆိုရင်ဆရာတို့စကားပြောကအလိုလိုပြောထွက်လာပါလိမ့်မယ်မမေ့ပါနဲ့ speaking is not thinking ပါခေါင်းထဲကနေတွေးနေတာတွေမရှိပါစေနဲ့ grammar တွေလိုက်ပြီးမတွေးပါနဲ့စကားလုံးတွေအများကြီးမစဉ်းစားပါနဲ့ speaking training ပြီးတဲ့အခါမှာအပိုင်းနှစ်ဖြစ်တဲ့ speaking practice ကိုတွားရအောင်ပါအခုစမယ်အပိုင်းနှစ်အပိုင်း3အပိုင်း4အဲ့ဒီ3ပိုင်းအတွက်ကတော့ဆရာတို့ speaking partner လိုပါတယ်ဒီနေရာမှာတည်တည်ချာချာလေးနားထောင်ပေးပါ speaking partner အတွက် group ထဲမှာကိုယ်စကားပြောချင်တဲ့ဘသူကိုမဆိုအရင်ဆုံး hello hi တခုခုလုပ်ပါပြီးတဲ့အခါကျရင်သူနဲ့ချိတ်ဆက်ပြီးတော့ကိုပြောရမယ့်အပိုင်းကို messenger ကနေအင်္ဂလိပ်လိုပြောပါ9မိနစ်10မိနစ်ပဲကြာပါလိမ့်မယ်ဆရာတို့ practice လေ့ကျင့်တာပါ9မိနစ်10မိနစ်တည်းပို့ရင်လည်းပို့ပါလိမ့်မယ် discussion မှာဆိုရင်လည်းပို့ရင်ပို့နိုင်တယ်ဒါပေမဲ့ဆရာတို့ practice လုပ်ဖို့ကအဓိကပါအချိန်ကအဓိကမကြပါဘူးသိနေတဲ့အင်္ဂလိပ်စကားပြောကိုတရားရောက်ကိုပြောထွက်နိုင်တယ်ဒါကိုအဓိကဆရာတို့လိုချင်တာပါ speaking ရဲ့သဘောတရားကစကားပြောမှရမှာပါဒါလေးကိုတော့အမြဲတမ်းမှတ်ထားပေးပါဒါကြောင့်ရှက်တာတွေကြောက်တာတွေကိုတိတီဖြစ်စေမတိတီဖြစ်စေအဲ့ဒါတွေအရေးမကြီးပါဘူးသူများရတာနဲ့ကိုနဲ့ဘာမှမဆိုင်ပါဘူးကိုရချင်းမရချင်းကကိုနဲ့ပဲဆိုင်တယ်အဲ့တော့ကိုရသလောက်ထုတ်ကြည့်ပါကိုရဲ့ output ဘယ်လောက်ရှိနိုင်မလဲကိုရနိုင်သလောက်ကိုပြောနိုင်သလောက်ပြောကြည့်ပါနောက်ဆုံးမပြောနိုင်ခဲ့ဘူးဆိုရင်လည်းကိုသိသလောက်တစ်လုံးစာနှလုံးစာပြောခဲ့ပါဘာမှမပြောဘဲမနေပါနဲ့စကားပြောတတ်ခြင်းအဓိကအချက်ကစကားပြောမှပဲရမှာပါအဲ့ဒါဆိုရင်ဆရာအပိုင်း2ကိုဆရာစပြီးပြောပြပါမယ်အပိုင်း2မှာဆရာပုံလေးတစ်ပုံပေးထားပါမယ်အဲ့ဒီပုံလေးနဲ့ပတ်သက်တဲ့အကြောင်းအရာကိုဆရာမေးခွန်းနေမေးပါမယ်အဲ့ဒီမေးခွန်းတွေရဲ့အဖြေကိုကိုယ့်ရဲ့ speaking partner messenger ကနေခေါ်ထားတဲ့သူကိုကဖြေပြရမှာပါသူကလည်းကိုယ့်ကိုအဲ့ဒီအဖြေတွေပြန်ပြီးဖြေပြပါလိမ့်မယ်ကိုယ့်ရဲ့အမြင်ကိုယ့်ရဲ့ experience နဲ့ကိုယ့်ဘာသာကိုဖြေရမှာပါဒါကတော့အပိုင်း2မှာဆရာမေးထားတဲ့မေးခွန်းတွေဖြစ်ပါတယ်ဒီမေးခွန်းတွေရဲ့အဖြေကိုကိုယ့်ရဲ့ speaking partner ကိုကပြန်ပြီးဖြေပြပါဒါကတော့ speaking practice လုပ်တာပါ okay အဲ့ဒါဆိုရင်ဆရာတို့အပိုင်း3ကိုတွားကြရအောင်ပါဆရာအပိုင်း3မှာကတော့ဆရာပုံလေးတစ်ပုံပေးထားတယ်အဲ့ဒီပုံလေးနဲ့ပတ်သက်တဲ့အကြောင်းအရာကိုကိုယ့်ရဲ့မြင်နဲ့အမြင်အတိုင်းဆရာတို့ပြောပြရမှာပါအနည်းဆုံးတော့စာကြောင်း10ကြောင်းလောက်ပြောပြရမှာပါဒီပုံလေးနဲ့သက်ဆိုင်တဲ့အကြောင်းအရာကို10ကြောင်းလောက်ပြောပြရပါမယ်ဒါကလည်းကိုယ့်ရဲ့ speaking partner ကိုပြောပြလို့ရပါတယ်အဲ့တော့ပုံလေးကိုကြည့်ပြီးတော့ကိုယ့်ရဲ့ idea ကိုပြောချင်တဲ့အကြောင်းအရာအနည်းဆုံး10ကြောင်းပြောပြရပါမယ်ဥပမာပုံထဲမှာပန်းလေးကိုကြည့်ပြီးတော့ the flower is beautiful လို့ပြောလို့ရတယ်လို့နိုင်ကိုကြည့်ပြီးတော့လည်း it's 1 o'clock လို့ပြောလို့ရပါတယ်အခြားပုံတွေကိုကြည့်ပြီးတော့သူတို့နဲ့ပတ်သက်တဲ့အကြောင်းအရာလေးကိုပြောပြပေးရမှာပါဒါကအပိုင်း3မှာပါတဲ့လုပ်ရမယ့်အချက်ပါပုံလေးကိုကြည့်ပြီးတော့အနည်းဆုံး10ကြောင်းပြောရပါမယ်အဲ့ဒါဆိုဆရာတို့အပိုင်းလေးကိုသွားပါမယ်အပိုင်းလေးမှာတော့ဆရာခေါင်းစဉ်တစ်ခုပေးလိုက်မယ်အဲ့ဒီခေါင်းစဉ်ကိုဆရာတို့ discussion လုပ်ရပါမယ်အဲ့တော့ခေါင်းစဉ်လေးကမနေ့ကတော့ listening practice မှာဆရာတို့လေ့လာခဲ့တဲ့ coffee နဲ့ပတ်သက်တဲ့အကြောင်းအရာဖြစ်ပါတယ်မနေ့ကတော့ Starbucks ကိုလေ့လာခဲ့တယ်အဲ့အတွက်ဒီနေ့ discussion ကဆရာတို့ coffee အကြောင်းကိုလေ့လာပါမယ်အဲ့တော့ coffee နဲ့ပတ်သက်တဲ့အကြောင်းအရာကိုဆရာတို့လေ့လာမှာဖြစ်တဲ့အတွက်အရင်ဆုံးကိုယ့်ဘာသာကို Google တို့စာအုပ်တွေထဲမှာရှာပြီးတော့ဖတ်ကြည့်ပါသိနိုင်တဲ့သူတွေကိုလည်းကိုကမေးလို့ရတယ် coffee နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုကိုက information တွေစုထားရမယ်ပြီးတဲ့အခါကျရင်ကိုယ့်ရဲ့သင်ငယ်ချင်းနဲ့ discussion လုပ်ရမယ်အပိုင်းနဲ့အပိုင်း3အပိုင်း4အကုန်လုံးကအင်္ဂလိပ်လိုပဲပြောရပါမယ်အဲ့တော့ကိုယ့်ရဲ့ speaking partner နဲ့ messenger ကနေအင်္ဂလိပ်လိုပြောကြည့်ပါ
ကိုကအပိုင်း2ကိုတက်နိုင်နေဆိုရင်အပိုင်း2ကိုပဲပြောပါအပိုင်း3ကိုကိုကပြောနိုင်နေဆိုရင်အပိုင်း3ကိုပဲပြောပါအပိုင်း4ကိုကိုကပြောနိုင်နေဆိုရင်အပိုင်း4ကိုပဲပြောပါဘာမှရှက်စရာလည်းမလိုဘူးကြောက်စရာလည်းမရှိဘူးမှားသွားလည်းဘာမှမဖြစ်ဘူးသူနဲ့ကိုနဲ့သိကျင်လည်းသိမယ်မသိကျင်လည်းမသိဘူးဘာမှကြောက်စရာမရှိဘူးဘာမှရှက်စရာမရှိဘူးအဲ့တော့ဒီဗီဒီယိုလေးပြီးရင်လောက်ရမှာကကိုယ့်ရဲ့ speaking partner တယောက်ကိုဆရာတို့ group ထဲက list တွေထဲမှာရှာကြည့်ပါပြောချင်တဲ့သူတယောက်ကိုတွေ့တဲ့အခါမှာသူ့ရဲ့ messenger ကိုသွားပါ hello hi လို့ပြောပြီးတဲ့အခါမှာအချင်းချင်းအပြန်အလှန်စကားပြောလို့ရနိုင်ပါတယ်အဲ့တော့တယောက်က hello hi လို့လာလို့ရင်ကိုယ့်ရဲ့ group တွေကဟုတ်လားမဟုတ်လားတေချာကြည့်ပေါ့နော်ပြီးတဲ့အခါကျရင်ပြန်ပြီးပြောပါသူများလာပြီး hello hi လို့ရင်လည်းကိုကပြန်ပြီးတော့စကားပြောပေးပါကိုမှ speaking partner ရှိပြီးသားဆိုရင်လည်းရှိပြီးတဲ့အကြောင်းပြန်ပြီးတော့ reply လေးတော့ပြန်ပေးပါတအားကြီးတော့ခြေမနေပါနဲ့ပေါ့နော်ကိုပြောမယ့်အပိုင်းကိုသူ့ကိုပြောပြပေးလိုက်ပါပြီးတဲ့အခါကျရင်လေ့ကျင့်ပါကိုကအပိုင်း2ပြောတာဖြစ်နိုင်တယ်သူကအပိုင်း3ပြောတာလည်းဖြစ်နိုင်တယ်တယောက်နဲ့တယောက်ကတော့တူမှာတော့မဟုတ်ဘူးကိုပြောတဲ့အပိုင်းကိုကိုဘာသာကိုပြောပါအပိုင်း2နဲ့အပိုင်း3ကိုပြောမဲ့သူတွေကကိုယ့်ရဲ့ speaking partner ကိုပြောမဲ့အပိုင်းနဲ့မတူဘူးဆိုရင်လည်းကိစ္စမရှိပါဘူးပြောလို့ရပါတယ်ဒါပေမဲ့အပိုင်း4 discussion ကိုပြောမဲ့သူကတော့ကိုယ့်ရဲ့ speaking partner ကလည်းအပိုင်း4ကိုပြောမဲ့သူဖြစ်ရပါမယ်အကယ်၍ကိုယ့်ရဲ့ speaking partner ကအပိုင်း3ကိုပြောမဲ့သူအပိုင်း2ကိုပြောမဲ့သူဖြစ်ခဲ့ရင်ကိုကနားထောင်ပေးလိုက်ပါပြီးတဲ့အခါကျရင်ကိုဘာသာကိုအပိုင်း4ပြောမဲ့သူကိုလိုက်ပြီးရှာပါပြီးရင် discussion လုပ်ပါဆိုလိုတာကအပိုင်း4ပြောမဲ့သူဟာအပိုင်း4ကိုပြောမဲ့ speaking partner ကိုရှာရမှာဖြစ်ပါတယ်အခြားအပိုင်း2နဲ့အပိုင်း3ကိုပြောမဲ့သူကတော့ကိုအဆင်ပြေတဲ့သူကိုပြောပြလို့ရပါတယ်တယောက်နဲ့တယောက်လေ့ကျင့်ပြီးသွားပြီဆိုရင် comment မှာကိုနဲ့အတူလေ့ကျင့်ခဲ့တဲ့သင်ငယ်ချင်းရဲ့နာမည်ရဲ့အနောက်ကနေခွင်းစာခွင်းမေးလျင်ကိုလေ့ကျင့်ခဲ့တဲ့အပိုင်းရယ်အပိုင်း2ဆိုအပိုင်း2အပိုင်း3ဆိုအပိုင်း3အပိုင်း4ဆိုအပိုင်း4ပေါ့နော်အဲ့တော့ part 2 part 3 part 4ကိုလေ့ကျင့်ခဲ့တဲ့အပိုင်းလေးကိုရေးပေးခဲ့ပါ okay အဲ့ဒါဆိုရင်ရှင်းမယ်ထင်ပါတယ်နော်ပုံလေးတွေရဲ့မေးခွန်းရဲ့ကိုဒီ post မှာပို့ထားပေးပါမယ်အဲ့ပုံလေးတွေကြည့်ပြီးတော့ကိုယ့်ရဲ့ speaking partner နဲ့အင်္ဂလိပ်လို practice လုပ်ကြည့်ပါ practice လည်းလုပ်ကြပါ practice လုပ်ရင်းနဲ့အင်္ဂလိပ်စကားပြောတွေလည်းပို့ပြီးတိုးတက်လာအောင်ကြိုးစားကြပါအဲ့လိုကြိုးစားရင်းနဲ့အင်္ဂလိပ်စကားပြောတွေတကယ်ကိုကျွမ်းကျင်ကျင်ဖြစ်လာပြီးတော့ကိုလိုချင်တဲ့ပန်းနိုင်ကိုမြင်မြန်ဆန်ဆန်ရောက်နိုင်ပါစေလို့ဆရာအနေနဲ့ဆုမွန်ကောင်းတောင်းပေးလိုက်ပါတယ်အားလုံးပဲ bye bye